အွန <pad> ်လိုင်းလိုင်လိုင်မှုနဲ့ဆက်ဆက်ပြီးထိုင်းနိုင်ငံရဲ့အနေကရင်ပြည်နယ်ရေကုတ်ကူမျိုးကနေတရုတ်နိုင်ငံသားရှိရာကျုပ်ကိုနေရဲပြောင်းဖို့ကြရည်လို့တရုတ်ပြည်သူ့လုံခြုံရေးဝန်ကြီးဌာနရဲ့ပြောဆိုချက်အရသိရပါတယ်တရုတ်နိုင်ငံသားတွေကိုမန်လာ73ရကလောင်ကစားမျိုးတော်ရေကုတ်ကူကနေအိမ်ီးချင်းထိုင်းနိုင်ငံကတစ်ဆန့်တရုတ်နိုင်ငံကိုပြောင်းဖို့ကြရတာလို့ပြည်သူ့လုံခြုံရေးဝန်ကြီးဌာနကထုတ်ပြန်ချက်တစ်ခုတွင်ပြောပါတယ်စစ်ကောက်စီနယ်တိုင်းသားလန်နကိုင်အဖွဲ့တွေဟာ2023ခုနှစ်အတွင်းကကြားဖြတ်လုံခြုံရေးမှာပိတ်မိနေတဲ့ထောင်ထဲရှိတဲ့တရုတ်နိုင်ငံသားတွေကိုနေရဲပြောင်းပေးပါတယ် အရှိတောင်က Shadow One COVID-19 ကပ်ရောဂါကြောင့်ကာစီနိုလောင်းကစားလုပ်ငန်းတွေပိတ်ပစ်ခဲ့ရမှုကြောင့်ပြန်ပေါ်လာတဲ့ဈာဖြန့်လုပ်ငန်းတွေမှာလူအများပြားဟာအထမလှုပ်အားအများထုတ်ခံရမှုလူမှောင်ခုတ်ကူးမှုနဲ့ငွေကြေးခဝါချမှုတွေမှာပတ်သက်ခဲ့ပါ යි ။နေဆက်ဖြတ်ကြုံငွေလိမ်ငန်းတွေနဲ့လောင်းကစားလုပ်ငန်းတွေကိုဖျောက်ခွင်းမှုတရားဥပဒေနိုင်ငံဟာ၂၀၂၃ခုနှစ်မတ်လကလေးကမြန်မာတိုင်းအာနာဘိုင်နေနဲ့ပူးပေါင်းဆောင်ရွက်နေပါတယ်။တရားဥပဒေနိုင်ငံသားရှိရာကျော်ဟာအွန်လိုင်းငွေကြေးခဝါချမှုဂိုင်းတစ်ခုနဲ့ပတ်သက်နေတယ်လို့ထုတ်ပြန်ချက်ကဖော်ပြပါဗါရယ်။တရားဥပဒေနိုင်ငံသား9982ယောအပါဝင် နိုင်ငံသားသာ92820ယောက်ကို2023ခုနှစ်အောက်တိုဘာလ5ရက်ကနေ2024ခုနှစ်မတ်လ6ရက်ကလာအတွင်နေရဲပြောင်းဖို့ခဲ့တယ်လို့စစ်ကောင်စီသောက်ပန်းခံမီဒီယာတွေရဲ့ဖော်ပြချက်တွေအရသိရပါတယ်